နိုင်ငံဟာ2019ခုနှစ်မှာပြောင်းဆိုင်ဧကတသန်းခွဲရှိခဲ့ပြီးစုစုပေါင်းတန် 2.25 သန်းထုတ်လုပ်နိုင်ခဲ့တဲ့အတွက်စံပြီးရင်နိုင်ငံအတွက်ဒုတိယအရေးပါဆုံးစားကုန်ဖြစ်ပါတယ်။ဖုံးကမြောင်တောင်ဟာပြောင်းဆိုင်ပြိုးထုတ်လုပ်မှုပေါ်ကြီးမားတဲ့နိုင်ငံတကာလုံးဆိုင်ရာချိန်ချောက်မှုတစ်ခုဖြစ်ပြီးတော့စံစဘာထုတ်လုပ်မှုကိုပါထိခိုက်နိုင်ခြင်းရှိလာပါတယ်။ဖုံးကမြောင်တောင်ပိုးကျခြင်းကြောင့်စိုက်ပြိုးထုတ်လုပ်မှုမှာကြီးမားတဲ့ဆုံးရှုံးမှုတွေဖြစ်နိုင်ပြီးဆိုင်ဧကနဲပါတဲ့တောင်သူများတို့ထိခိုက်ဆုံးရှုံးမှုကြီးမားနိုင်ပါတယ်။အထူးသဖြင့်တောင်သူတွေအနေနဲ့မမြောင်တောင်ပိုးကျတာကိုဘယ်လိုသိနိုင်လဲ။ဘယ်လိုထိန်းချုပ်နိုင်လဲဆိုတာကိုမသိရှိရင်ပေါ့။ဖုံးကမြောင်တောင်ဟာပိုးဖလံမျိုးနွယ်ဖြစ်ပြီးအမေရိကတိုက်ကနေစတင်ပြန့်ပွားလာတာဖြစ်ပါတယ်။2016ခုနှစ်မှာတော့အာဖရိကတိုက်မှာတွေ့ရှိခဲ့ပြီးနောက်အာဖရိကနိုင်ငံအများစုကို2018ခုနှစ်မှာပြန့်နှံ့သွားခဲ့ပြီးပြောင်းဆိုင်ပြိုးထုတ်လုပ်မှုကိုအကြီးအကျယ်ပြက်စီးဆုံးရှုံးစေခဲ့ပါတယ်။မြန်မာနိုင်ငံမှာတော့ဖုံးအမြောင်တောင်ကို2018ခုနှစ်မှာစတင်တွေ့ရှိခဲ့ပြီးအခုချိန်မှာတော့ပြည်နယ်နဲ့တိုင်းပြောင်းဆိုင်ဒေသအားလုံးမှာပြန့်နှံ့နေပြီဖြစ်ပါတယ်။ဖုံးအမြောင်တောင်ပူးဟာဆိုင်ပြိုးသီးနှံပေါင်း350ကျော်မှာကျယုံနိုင်ပြီးအချို့သီးနှံတွေဆိုရင်မြန်မာနိုင်ငံရဲ့အဓိကစားကုန်တွေဖြစ်ပါတယ်။ဖုံးအမြောင်တောင်ဟာတနည်းအတော်အတွင်းမှာမိုင်းအတော်များများကိုပြန်တန်းနိုင်တဲ့အတွက်အချိန်တိုတွင်ကျယ်ပြန့်တဲ့ပမာဏကိုရောက်ရှိနိုင်ပါတယ်။အကျိုးဆက်အနေနဲ့ကတော့ဖုံးအမြောင်တောင်ဟာစိုက်ပျိုးသီးနှံဧကတန်းပေါင်းများစွာကိုကဘာလုံးအတိုင်းအတာအနေနဲ့ပြန့်နှံ့ကူးစက်နေပြီဖြစ်ပါတယ်။နိုင်ငံတကာစိုက်ပျိုးရေးနယ်ဇီဝသိပ္ပံစင်တာကာဘီရဲ့2018ခုနှစ်ခန့်မှန်းချက်အရဖုံးကမြောင်တောင်ကြောင့်နှစ်စဉ်ပြောင်းတန်ချိန်တန်ပေါင်း20ကျော်ကိုပျက်စီးနိုင်ပြီးဒါဟာဆိုရင်စုစုပေါင်းအမေရိကန်ဒေါ်လာ 2.5 သန်းကနေ 6.2 ဘီလီယံအထိစီးပွားရေးအားဆုံးရှုံးနိုင်ခြင်းရှိပါတယ်။ဟောဒီကိုကျွန်တော်တဝူးတယောက်တည်းကလည်းကာကွယ်နေလို့မရဘူး။ကျွန်တော်ဒီပတ်ဝန်းကျင်မှာရှိတဲ့တောင်သူတွေ၊ရရွာတွေ၊မိဘတွေအားလုံးကကျွန်တော်ဒီနေ့ပြောင်းဆိုင်တောင်သူတွေအားလုံးကနေတပြိုင်တည်းတစ်ချိန်တည်းကျွန်တော်လှုပ်တူလို့နီးစနစ်တိုင်းလှုပ်ပဲဆိုလို့ရှိရင်ဒီတဲ့မှာကကျွန်တော်တို့ပြောင်းအထွက်တိုးနိုင်တယ်ပေါ့။ပြောင်းဆိုင်ပြုံးမှုရဲ့ပထမ3ပတ်မှာဆိုရင်တက်တန်းနုနယ်ပြီးငမြောင်တောင်ခူကောင်းကြောင်ထိခိုက်ဆုံးရှုံးမှုများနိုင်တဲ့အတွက်စောင့်ကြည့်ခြင်း၊လေ့လာခြင်း၊ကွင်းဆင်းလေ့လာခြင်းတို့ဟာအဓိကအရေးကြီးတဲ့အချက်တွေဖြစ်ပါတယ်။ပိုးတမျိုးကြလာကျွန်တော်ရှိမှာကြလာတဲ့ပိုးကဘလောက်ထိကြအောင်ဆိုတော့ကျွန်တော်ပြောင်းခင်းရနေချင်းညချင်းနေချင်းညချင်းကြည်ရင်ပြရင်လုံရင်ကျွန်တော်တတ်မှတ်ထားကျွန်တော်ရှိရဲ့ဆေးတွေဖျားရင်လုံရင်ရနေပြောင်းနေရဘာဒီကြီးဖြစ်လာလုံဆိုတော့လုံးနွားစားသလိုပြောင်းခင်းရဖြစ်ကြတောင်သူများအနေနဲ့ဖုံးမမြောင်တောင်ကိုသိရှိနိုင်ဖို့နဲ့ကာကွယ်နှိမ်နှင်းနိုင်ဖို့အတွက်သတင်းအချက်အလက်ရယူဖို့လိုအပ်ပါတယ်အရွယ်စားကြီးမားတဲ့မမြောင်တောင်ခူကောင်ဟာ 4.5 စင်တီမီတာရှည်ရှိပြီးဥကောင်းပေါ်မှာဝိုင်းပုံစံခပ်ဖြော့ဖြော့ပုံသဏ္ဍာန်ရှိသလိုခူကောင်ရဲ့ခန္ဓာကိုယ်နောက်ဆုံးအဆင့်သားမှာစတူယန်ပုံစံအဆက်ပြောက်40လည်းပါရှိပါတယ်အရွယ်ရောက်ပြီးသားငမြောင်တောင်ဖလံကိုတော့ခွဲခြားသိနိုင်ဖို့ခက်ခဲတဲ့အတွက်စိုက်ခင်းအတွင်းတက်ဆိုင်ရန်စိုက်ပျိုးရေးတာဝန်ခံရဲ့ဖီရိုမိုအကူအညီနဲ့ထောင်ချောက်ဆင်ဖန်စီပြီးစောင့်ကြည့်နိုင်ပါတယ်ကောင်ကိုပြန်ထုတ်ဖို့ဆိုလို့ရှိရင်တို့တွေကမရှိတော့ပါဘူးအရင်တော့အခြေအနေတော့ပြန်မရောက်တော့ရောက်နေပြီသားအကောင်ရဲ့ population ဥယေကိုတို့တွေကတတ်နိုင်သလောက်နှိမ်သွားတောင်သူလယ်သမားအများပြားဟာအစိတ်တောက်ပြင်းထန်တဲ့ပိုးသက်ဆေးတွေကိုဖုံးအမြောင်တောင်နေနေရေးအတွက်အသုံးပြုကြပါမယ်စနစ်တကျတုံးဆွဲမှုနည်းပါးကြပါတယ်အဲ့ဒီပိုးသက်ဆေးတွေဟာငမြောင်တောင်ကိုကာကွယ်နှိမ်နေနိုင်ပါမယ်လူသားတွေတရိတ်ဆန်နေတဲ့ဘေးပတ်ဝန်းကျင်ကိုအန်ဒရယ်ကြရောက်စေနိုင်ပါတယ်။ဒါကြောင့်ဖြတ်ပိုးရဲ့တက်တန်းအရွယ်စင့်ပေါ်မူတည်ပြီးအန်ဒရယ်ဖြစ်စီမဲ့ဖြတ်ပိုးခံနိုင်မြင့်လာစီမဲ့ဆေးများကိုရှောင်ရှားပြီးဇီဝပိုးသက်ဆေးများနဲ့ဗတ်စုံကာကွယ်နှိမ်နှင်းနီလန်းများကိုအသုံးပြုကြရပါမယ်။ကျွန်တော်တို့အာယုံစိုက်တဲ့အပိုင်းကတော့ဓာတုဘီရအားဖြင့်မဟုတ်တဲ့နီလန်းတွေပါပဲ။ဖောငမြောင်တောင်လိုမျိုးစိတ်တဲ့ဖြတ်ပိုးတွေရောက်လာတဲ့အခါတောင်သူတွေဟာရေဘူးအားဖြင့်ပိုးသက်ဆေးတွေပဲတုံးကြည့်ကြတယ်။ငမြောင်တောင်ဘူးကျလာတဲ့အခါမှလည်းအလားတူပါပဲ။ပိုးသက်ဆေးတွေဟာအမြဲတမ်းအာနိသင်စွမ်းမနေပါဘူး။သူတို့ကြောင့်အန်ရီကျရောက်နိုင်ပါတယ်။တောင်သူတွေနဲ့အခြားသူတွေပေါ်အစိတ်အတောက်တွေဖြစ်စေနိုင်ပါတယ်။
ဒါကြောင့်ဒီငမြောင်တောင်ဘူးကိုထိန်းချုပ်နိုင်ဖို့အတွက်ပိုးသက်စေပေါ်မှာမမီခိုးတဲ့နည်းလမ်းတွေကိုကျွန်တော်တို့ရှာဖွေကြပါနေတဲ့ဘုဒ္ဓစီတွေကတော့ဒီ chemical insecticide တွေဖြစ်တဲ့အခါမှာဒါတွေကကျွန်တော်တို့မှာဟို consequence တွေအများကြီးရှိတယ်ဟိုကျွန်တော်တို့လူရင်းနဲ့ဘိုးကောင်ကိုတဘောကကျွန်တော်တို့ကူးနေတဲ့မိတ်ဆွေဘိုးတွေသေးတယ်နောက်တစ်ခါ mode of action လို့ခေါ်တဲ့ဘုဒ္ဓစီရဲ့အာနိသင်ဝင်တဲ့လမ်းကြောင်းတို့တခုအစိတ်တင်းတဲ့အမျိုးအစားပေါ်မှာတီးပြီးတော့တူတဲ့ဘုဒ္ဓစီဆိုလို့ရှိရင်သူကတရားဒီအတွင်းမှာနှစ်ကြိမ်နဲ့ပုံမတော့အောင်တခြားမတူတဲ့ဟာကိုပြောင်းရတယ်သူတို့ idea ကတော့ဒီ chemical insecticide တွေစားကျွန်တော်တို့ဖြစ်နိုင်ရင် bio insecticide လို့ခေါ်တဲ့ဥပမာဆိုလို့ရှိရင်ဘက်တီးရီးယားကနေထုတ်ထားတဲ့ဘုသက်ဆေးပေါ့နော်ကျွန်တော်တို့ popular ဖြစ်တဲ့ Bacillus thuringiensis လို့ခေါ်တဲ့ဘုသက်ဆေးမျိုးပေါ့ဒါတွေကတခြားအကောင်တွေအတွက်အန္တရာယ်မရှိဘူးဒီပိုးကောင် particular အတွက်ပဲတက်တာဥပမာကျွန်တော်တို့ဒီ follow me one ဆိုရင်ဒီလက်ပြဖလန်အုပ်စုပဲတက်တာကြံတဲ့အကောင်မသေးတဲ့ဆေးမျိုးကျွန်တော်တို့ introduce လုပ်ဖို့ရအတွက်အကြံပြုကြပါတယ်ဖုံးမြောင်တောင်ကိုစိုက်ခင်းထဲမှာတွေ့ပြီဆိုတာနဲ့ချက်ချင်းအခြေအနေလိုက်အရေးယူဆောင်ရွက်ဖို့လိုအပ်ပါတယ်ဒါကြောင့်မို့လို့တောင်သူတွေအတွက်ဗတ်စုံနည်းဖြင့်ထိမ့်ချုပ်ကာကွယ်ခြင်းနည်းလမ်းကိုအသုံးပြုဖို့လိုအပ်ပါတယ်မိမိစိုက်ခင်မှာဖုံးအမြောင်တောင်ပိုးချတာကာကွယ်ဖို့အတွက်လူနဲ့ဘေးပတ်ဝန်းကျင်ကိုထိခိုက်မှုမရှိစေတဲ့နည်းလမ်းပေါင်းစုံကိုအသုံးပြုလို့ရပါတယ်စိုက်ပျိုးရေးအကြံပေးများနဲ့တာဝန်ခံများရဲ့နည်းလမ်းအကြံပြုချက်များကိုလည်းလိုက်နာဖို့လိုအပ်ပါတယ်ကာကွယ်ခြင်းဖုံးမြောင်တောင်ပိုးမကြောက်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့မိမိရဲ့စိုက်ခင်းထဲမှာအစာပိုင်းမှာကလေးကကူးစက်မှုမရှိအောင်ထိန်းချုပ်ကာကွယ်ဖို့ပဲဖြစ်ပါတယ်။သင်ရဲ့စိုက်ခင်းထဲမှာတီးနံများအလဲကြာစိုက်ပျိုးခြင်းပြောင်းကိုပဲပလောပီနံအစရှိတဲ့အခြားတီးနံများနဲ့ရောရည်တီးညံစိုက်ခြင်းတဧကကိုအပင်1400မကျော်စေဘဲအတန်းလိုက်ချ၍စိုက်ပျိုးခြင်းစိုက်ရသည်မှာ10စင်တီမီတာထက်မကျော်လွန်စေဘဲထုံရက်မျိုးစီချခြင်းဤတို့ဖြင့်ကာကွယ်ထိန်းချုပ်နိုင်ပါသည်မျိုးစီချခြင်းနှင့်စတင်အပင်ပေါက်ချိန်များမှာအခင်တွင်ပေါင်းများရှင်းလင်းဖို့လိုအပ်ပါသည်စိုက်ခင်းဘေးပတ်ချလဲတဝိုက်မှာပေါင်းပင်နှင့်မျက်ပင်များလုံးဝကင်းရှင်းနေဖို့လိုအပ်ပါသည်စောင့်ကြည့်လေ့လာခြင်းအပင်စတင်ပေါက်ချိန်ပထမလအတွင်းကွင်းစင်းလေ့လာခြင်းနဲ့စောင့်ကြည့်လေ့လာခြင်းတွေကိုမဖြစ်မနေလုပ်ကင်ဖို့လိုအပ်ပါတယ်။ပြောင်းပင်များကိုတဧကအပင်90နှုန်းနဲ့900တခါအင်္ဂလိပ်အက္ခရာ W ပုံစံသို့မဟုတ်ဇီးဆက်ပုံစံဖြင့်စောင့်ကြည့်လေ့လာဖို့လိုအပ်ပါတယ်။စိုက်ပျိုးရေးတာဝန်ခံနဲ့တီးနံကာကွယ်ရေးဌာနတို့ကလည်းငမြောင်တောင်အဖိုးဖန်းထောင်ချောက်များကိုစက်ခင်းရဲ့တောက်မှာတဧကနှစ်ခုနှုန်းလိုက်လံတက်ဆင်ပေးပြီးအပတ်စဉ်တပတ်တစ်ချိန်စစ်ဆေးပေးခြင်းဖြင့်အရွယ်ရောက်ပြီးငမြောင်တောင်ပိုးများကြောက်ရွံ့ခြင်းရှိမရှိကိုသိရှိနိုင်ပါတယ်ပြောင်းရွံ့များပျက်စီးမှုအခြေအနေငမြောင်တောင်ဥများနဲ့ခူကောင်များအကောင်သေးများရှိမရှိကိုစောင့်ကြည့်စစ်ဆေးဖို့လိုအပ်ပါတယ်ဥအစုလေးများကိုပြောင်းရွံ့များပေါ်မှာတာမန်မျက်စိနဲ့အလွယ်တကူစစ်ဆေးတွေ့ရှိနိုင်ပါတယ်ဒီအချိန်မှာအချိန်ပေးရတာများနိုင်တော့လဲဖုံးမမြောင်တောင်များပြောင်းခွင့်အတွင်ကြာရောက်ကူးစက်မှုကိုအောင်မြင်စွာထိန်းချုပ်နိုင်မှုနဲ့ပျက်စီးဆုံးရှုံးမှုများနိုင်တဲ့ပမာဏကိုရှောင်ရှားနိုင်မှုအတွက်ဒါကအရေးကြီးတဲ့အဆင့်တွေဖြစ်ပါတယ်အပင်90မှာ7ကိုငမြောင်တောင်ပိုးကူးစက်ခံထားရတာတွေ့ပြီဆိုရင်ငမြောင်တောင်ခူကောင်တွေကိုလက်နဲ့ကောက်ယူပြီးဖြတ်စီးချင်းမုံပြေးရပါမယ်ထိန်းချုပ်ကာဝဲခြင်းစိုက်ပျိုးရေးဝန်ကြီးဌာနကလည်းတဘာဝနည်းနဲ့ငမြောင်တောင်ပိုးဥယျာဉ်ကိုကူညီထိန်းချုပ်နိုင်မှုရန်အတွက်မိတ်ဆွေပိုးများကိုမွေးမြူထုတ်လုပ်ပေးပါတယ်။ BTSW ပိုးသက်ဆေးကိုမနက်6နာရီမှ9နာရီအတွင်းဖြန့်ပေးရပါမယ်။မိုးရွာနိုင်တဲ့အချိန်မှာပိုးသက်ဆေးမဖြန့်ရပါဘူး။ပိုးသက်ဆေးဘူးကုန်ပေါ်မှာပါတဲ့အချိုးအစားအတိုင်းရေနဲ့ရောစပ်ပြီး BTSW ပိုးသက်ဆေးကိုဖြန့်ပေးဖို့လိုအပ်ပါတယ်။name ပုတ္တဆေးကိုလည်းအသုံးပြုဖြန့်ပတ်ပေးနိုင်ပါတယ်ငမြောင်တောင်ဥများနဲ့ခူကောင်ပေါက်များကိုနှိမ်နှင်းဖို့အတွက်အောက်ဖော်ပြပါအချိုးတိုင်းအသုံးပြုနိုင်ပါသည်ပြောင်းပင်များမှာအရွက်ရှိရွက်ရှိလာပြီးငမြောင်တောင်ခူကောင်ကိုပြောင်းပင်ရဲ့30ရာခိုင်နှုန်းမှာဆက်လက်တွေ့ရှိနေသေးတယ်ဆိုရင်တော့အောက်ပါပုတ္တဆေးနဲ့အချိုးအစားများကိုအသုံးပြုပြီးကာကွယ်နှိမ်နှင်းနိုင်ပါတယ်
ပြောင်းမေများဟာအရွက်ခုနှစ်ရွက်နဲ့အမြင့်ထွေထွက်လာတဲ့အခါမှာဆိုရင်တော့ခံနိုင်ရည်ပိုရှိလာပြီဖြစ်ပါတယ်။သို့သောပြောင်းငင်းကိုစောင့်ကြည့်လေ့လာမှုနဲ့ခူကောင်များတွေ့ရင်ဖယ်ရှားချေမုန်းဖြစ်ဖို့ကတော့အရေးကြီးတယ်လို့လိုအပ်နေစေအဆင့်လည်းဖြစ်ပါတယ်။ငမြောင်တောင်ပိုးကြောက်ချင်းကြောင့်တီးနှံအထွန်းနှုံဆုံးရှုံးမှုကိုတားဆီးကာကွယ်လို့ရပါတယ်။ဘတ်ဆုံပေါက်ဆက်ညှိနှိုင်းတဲ့နီးလန်းနဲ့ရက်ရွာအခြေပြုလူလူနေကိုအသုံးပြုပြီးတော့ထပ်မံကူးဆက်ပြန့်ပွားမှုကိုလည်းရက်တန့်အောင်ဒါစီနိုင်ပါတယ်။ယခုလိုပြုလုပ်ခြင်းဖြင့်ဖုံးငမြောင်တောင်မျိုးပွားမှုရေတွက်ကိုနေပါရော့ကြအောင်ပြုလုပ်နိုင်ပြီးမြန်မာနိုင်ငံမှာထိန်းချုပ်ကာကွယ်နိုင်မှာဖြစ်ပါတယ်။